จีนเอี้ยมะเดลีลีดิตะแค่นี่ซันจองยีดิตะตึนๆซีนี่เดตองจีจาลีกะช้องยีเป็นหมอมามอเนนตัวเดลีลีเมียนตุยอ่ะมาบ่าคุมินเนี่ยเดตายาหลับปะลงเนี่ยชูกินนี่ก็เราเจอเราမြန်မာနိုင်ငံအတွက်ဒီနေ့တိုင်းတဝဲခရိုင်တွေက ဒီနေ့မှာစတင်ပြခန့်စီစဉ်နေနေရာတွေဖြစ်တဲ့မြစ်တာမြို့နယ်ဆက်ဆက်ဝဇန်ချောင်းဖက်ကိုပွားတယ်ဆင်ဆွဲချောင်းဆိုတဲ့ကြေးရွာလေးတရှိတဲ့တောင်ကြားအလှရှုခင်းလေးတွေဖြစ်ပါတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့မြန်မာလူပွားတဲ့မြန်မာရှင်ရဲ့ဆယ်ချောင်းမြောက်ကြီးတဲ့ပညာရှိကုသိုလ်ဖြစ်ဆင်ဆွဲချောင်းကြေးရွာဝဇန်ချောင်းဖြစ် 30 ကျော်ရှိတဲ့ကျောင်းဆောင်တစ်ဆောင်ကိုရောက်ဆောက်လို့ဒုတန်းပစ္စည်းဖြစ်ပါတယ်။ကျွန်တော်တို့ဆောက်လုပ်ပေးတဲ့ကျောင်းဆောင်လေးမှာတယောက်ကြမ်းမဲ့ကလေးသူငယ်လေးတွေရဲ့မိဘတွေလူလေးတွေနေထိုင်တဲ့တဲလေးတွေပြန့်နှံ့နေတဲ့ကောင်းငင်ငွေရှုခင်းကိုတော့စေကုန်နိုင်ငံဝန်တော်ကဖွဲ့ကကျွန်တော်တို့လူတန်းပေးထားတဲ့ဒရုန်းလေးနဲ့ကျွန်တော်ကိုယ်တိုင်မတတ်တဲ့ရန်ပြုထားတာဖြစ်
Max Energy Yemo, you know, like you, Subong Kong, who phoned in the dog. One ringgit needs in soup, wet, Lishan and Yanga. Conadin leads out Puya, lead out Puya. Who can she, my yin ship, Midazu Singapore, nothing yet. Who are Gasu, my name, Didi, Midazu, my dog. Tanning out my money, we wet, listen at shipping jet. Yet our barmy John Seattle, who can eat on it. ไทยกามะเมนิโซนาปีเดอเมริกันอ่ะ5ติ้ง3ตองกูโจรอบ้านในญีกูมีตาสุเนี่ยอเมริกันနိုင်ငံอ่ะစတေတေဂျပန်နိုင်ငံရန်တရာတူစုခွဲ3လပေါ့ပူဇံငွေ80 ကိုလင်းစော်ဝင်းမော်လမြိုင်မြို့ကနှစ်သိန်းချက်ကိုထီလွမ်းအိမ်မလေးရှားနှစ်သိန်းချက်တာမန်မူဒါအပန်ကိုဆူမာဆူနဲ့ညီလေးညီမလေးမလေးရှားဖွဲ့ကနှစ်သိန်း3000ချက်ကိုတန်းထွန်းအောင်နဲ့မော်နမမြားမလေးရှားနှစ်သိန်း9000ရှေ့ရာကိုထီအောင်ကိုထီမိသားစုနဲ့ဒီမလေးညီလေးများကမလေးရှားနှစ်သိန်း3000ချက် တန်လီမျိုးကနေကျွန်တော်တို့ကပြီးဆွဲပေးနေတဲ့အခမဲ့ပညာရေးချုပ်ပိုးရင်ကိုလိုက်ပါစင်းနေတဲ့ဆရာဆရာမလေးများစုပေါင်းနဲ့လာစားမှုတွေချုပ်သိမ်းချက်ကိုဆိုးလွင်ဩစတြေးလျနိုင်ငံတည်းကိုတင်းထွန်းအောင်ကိုငယ်လေးအမေရိကန်တည်းပိုလီဆိုပင်မာကီတီအောင်တမီလီကြားမေးသားလီကြားရှင်မိသားစုသိန်း9000ကျပ်စားလာပြီးမောက်မာကင်တည်းကိုအေးဆိုးမိသားစုစင်ကာပူတည်းကိုအောင်မျိုးမိသားစုကိုတန်းချုပ်ကိုမြင့်ထွန်းကိုဇော
Adi. Kumyu wengang pengajian Malaysia nanti ngatong jat. ဒီကကိုယ်စားနှစ်သိန်းကျပ်ကိုစူပေါင်းဖို့တို့ဖြစ်ပြည်ဝင်ရောက်ခံရရှိပါတယ်ဒီကျောင်းထဲမှာထည့်ထားတဲ့စာသင်ခုံတွေအတွက်ကျက်စေသိန်းကတော့ကိုကျော်ဆွေဟန်စင်ကူရဲ့ဖြစ်ပါတယ်ဒီအားလက်စစ်စနစ်နှစ်ခုတက်ဆင်ပေးထားပါတယ်၃ကီလိုဒလုံး၅ကီလိုဒလုံးတောင်ကျန်းနှစ်ခုမှာအဲ့ဒီမှာစူပေါင်းကိုကျောင်းငွေတွေအတွက်ကိုကျက်သိန်း80လူချင်းကတော့ကွယ်လင်သူဦးမြောင်မောင်ရေတော်အေးအေးနဲ့
You ain't gonna lose it. You ain't the hater. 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 You ain't the hater
跟浪你关了，开开开开，天地漫漫，存的亏呢，今天就过来了，谁啊？你今天啊，别的我叫了你不少遍了，今天哪一天都会出现，今天天气热了，热天降雨了，出得不行了，为了这个，王爷、大爷、工地爷。你也乐乐把妈妈洗的你也乐妈但是公格的哦啊少哦这是米巴的少哦他的哭的把妈妈洗白这个大妈这是米巴洗包我都看了呢没有包你那边包包的沙大爷呀看到家家里面的给你带一大路也是吧现在江瑶的马裤了，我在那江上，一出，阿明说今天有不少，一时间一排，一排人家演的呀，你真是乖，我们没有马龙那么可怜的你，乖，阿龙都没睡眠，时光过去的呀呢，今天路高中，至少毕业了，江上有一排。开开的包面这个了，没标准的话，那是我们老婆了嘞，是不？对呢，叫那个，当街呢，天天不转，不如嘛，要他来么转来了，留来北门，就留来北门公家不是了。这个我们要到那里找你你找你你去见他吧你去见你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 你去见东人呢，那得国家的东北那导演的吧？地方导演的只能过来忙的靠帮，还没那种的哦。这里叫的当今嘛，现在你别这样了。那过年好，这些好礼物，在什么里面去？对面表里一些五七八的。Yeah, yeah, yeah.